ตัวเองเนี่ยน้องง้าไม่ละวินเอาหมดแล้วตลอดจ้างน่ะเปียตลอดนวลเล่นนวลเล่ซี้เนี่ยซะโลเว้ยเอ้อเนี่ยก้าโหตนาพี่แล้วเราไม่วินเนาะวูโซเปลี่ยนเล่พี่แล้วเราเอ้มมาย้ายไล่ก้าแล้วนูซี้กวยแล้วนูโซแล้วอะเซ็งเลยดูดิเพชรกองจ้องๆจ้านี่อ่าแล้วก่อนต้อตาดิอ่าเปลี่ยนเอาเปลี่ยนแล้วนะต้อตาดิถ้าก็ล่ะไม่ดีเอาดิเลยไม่ดีโหดิเพชรชื่อแล้วตะนาคาดิเนี่ยเอ้อ่มาเลุเลุเตอ้ามาดิตองมาเลุไม่เอาจนเ
ွားမသွားဘူးရမ်းမိတက်လိုက်မသွားတော့နွားငိမ်ွားဒီကောင်ကပေပြီးနေနေတာလုံးဝအဲ့အဲ့ကလေးရဘူးနော်ဟုတ်တယ်မနေ့ရိုက်လိုက်ရကျွန်တော်စပြီးတော့လှုပ်ကြည့်တာပေါ့နော်အာသချင်းပုံစံတစ်မျိုးလေးဖြစ်နေတယ်ဆိုတော့အာကျွန်တော်လည်းနည်းနည်းအားရတယ်ပေါ့နော်အဲ့ဒါနဲ့ရမ်းပြီးလို့ငွေချင်းလို့ဝိုင်းလုပ်ပေါ့နော်သူဝင်လာရင်တမျိုးလေးဖြစ်သွားမှာဆိုတော့ကျွန်တော်ယုံကြည်တယ်ဆိုတော့လေရမ်းပြီးဝိုင်းလုပ်ပါဆိုရတာနဲ့သူဝိုင်းလို့ဝိုင်းသူအဲ့ဒါနဲ့အတူပေးပြီးတော့အဲ့ဒါကျွန်တော်လှုပ်လိုက်တော်တော်ကြာပါနော်ကြာတယ်ကြာတော်တော်ကြာလှုပ်လိုက်တော်တော်ကြာပါဟုတ်တယ်လားနားလားတော့ကြာမှာတယ်နော်ရိုက်ကူရေးတွေပါပြီးစင်တော့3လလောက်ရှိဟုတ်တယ်ဒါပေမဲ့တချင်းကိုထက်တချင်းတည်ထားတာကြာပြီထင်တယ်ဟုတ်တယ်ကြာကျွန်တော်ဟိုဗာလဲဒေါက်တာဘီမှာကျွန်တော်အဲချင်းသွားတွင်းတော့စတူဒီယိုရောက်တော့ကိုထက်ကပြတာနဲ့ဟောဒါတော်တော်လေးတချင်းလေးထူးဆန်းနေပေါ့နော်ထူးဆန်းနေဆိုတော့ကိုထက်ရမ်းပြီးဝင်လိုက်တယ်ရမ်းပြီးဝင်လိုက်လေတော့တမျိုးထူးဆန်းသွားမယ်ဆိုတော့အဲကျွန်တော်လည်းဝင်ဖြုတ်လိုက်တော့တော်တော်ဟိုအချိန်တော့တော်တော်ယူရပါတယ်ကျွန်တော်ဟုတ်အဲတော့အသားမဲတော့အသားမဲတော့တော်သားနေလမ်းပြောတာကိုတက်ရဲ့ကိုတက်သူ location တူရှာတာအဲကိုတက်ရှာနေအဲကျွန်တော်တို့ကြောက်ဘရောင်းကြောက်ဘရောင်းပုတ်ပါဘက်မှာကျွန်တော်ပုတ်ပါနဲ့ပကံဘက်မှာသွားကြိုက်တယ်ပေါ့နော်အဲကျွန်တော်တို့မြောက်ကအရန်ဟိုလိုပြောရမယ်တော်သားရမ်းဆန်သွားတယ်ပေါ့နော်အဲ့မှာကျွန်တော်ဟိုဘယ်လိုပြောအဲ့ကောက်ဆိုင်တဲ့နေရာကောက်ဆိုင်ဟိုတန်းသူတို့အပင်ဆိုင်တဲ့နေရာညင်ညင်ကြီးဆိုင်နေတာဆင်စင်းရွာဆင်စင်းရွာအဲ့နေရာမှာကျွန်တော်ညော်អော်ခံလဲရအောင်အဲ့ကောတော်သားတွေဟာဘယ်ချင်လဲဘယ်ချင်လဲလားတော်သားတွေသာဘယ်မှာလားမသိဘူးလေမသိဘူးကိုယ်တွေပဲရှိတာတကယ်တနခါးတွေနဲ့အဲ့အဲ့မှာလှုပ်လှုပ်တဲ့အမားတွေတောင်မှအဲ့လိုမဟုတ်ကျွန်တော်တို့ညော်ကပို့ပြီးတော့တနခါးတွေပါနေတယ်တော်သားဆန်သွားတယ်ပေါ့တော်တော်ပြင်ဆင်လိုက်ရတယ်နော်ပြောပြပါမဆိုးတဲ့အဲ့ဒါတော်တော်ပြင်ဆင်လိုက်ရတယ်အိမ်မှာရှိတာတွေកောက်ပြီးပို့အဲ့လိုမှာရှိတဲ့ဟာပဲအဲ့လိုနွမ်းတဲ့ဟာမျိုးပေါ့နော်နည်းနည်းနွမ်းမဲ့ဟာမျိုးလေးတွေကျွန်တော်ကောက်ပြီးတော့ကိုပေါ့ငွေကြမ်းဒီကဟိုရိုးရိုးတန်းလေးပဲစီစဉ်လိုက်တာပေါ့အဓိကနှစ်ယောက်ပေါင်းလို့တာပဲပေါ့နော်ကျွန်တော်အသေးမိတာပေါ့အာနေမှုလေးလည်းဖြစ်တယ်ဆိုတော့ကျွန်တော်နေမှာတက်ရိုက်မျိုးပေါ့အိဘက်ကကျွန်တော်ရောက်ပြတယ်လေအကြောက်ဘရောင်တို့ကိုပေါ့တို့ပဲကျွန်တော်မြေရောက်ပြတယ်ဆိုတော့ကျွန်တော်တစ်ခေါက်အမှဘာလဲကြောက်စင်းစီးဆိုတော့ရှိတယ်အဲ့ကိုသွားရင်လည်းအဲ့လမ်းတစ်လျှောက်မှာအဲ့လိုစိုက်ခင်းနေအများကြီးရှိအဲ့ဒါတွေကျွန်တော်သဘောကျတော့အဲကျွန်တော်အဘဘမှာတော့ရိုက်မယ်လို့ရမ်းပြီးပြောလို့ကျွန်တော်တွားရိုက်ကြတာအကုန်အဒက်စီနိုကလည်းစီစဉ်ပြီးတော့ဟိုလိုပေါ့အညာမှုလေးပေါ့ဟုတ်တယ်အဲ့လိုအညာမှုလေးရအောင်ပေါ့နော်ဟိုတချင်းလေးနဲ့လည်းလိုက်ပေါ့အောင်ထုံနေဟဲ့တခါအဲ့နော်နွားမတော်ဘူးနွားစီကြည့်ရဲ့အဲ့နှစ်ကောင်350တဲ့နွားမတော်ဘူးရမ်းမိတက်လိုက်မတော်တော့နွားငိမ်ဟွာဒီကောင်ကပေပြီးနေနေတာလုံးဝနော်အဲ့အဲ့ကလေးရဖို့နော်ဟုတ်တယ်မနေ့ရိုက်လိုက်ရနွားကသူ့တခင်ပဲသူချစ်တယ်ဘာငယ်သေးတယ်လို့ပြောတယ်တခင်ကလည်းအဲ့နွားကအရင်ငယ်သေးတယ်ပေါ့နော်ဈေးမီးလည်း350ဆိုတော့မရိုက်ရတော့ရိုက်လိုက်ရိုက်လိုက်အသားနာဝိုင်းယော်နေရမှာဆိုလို့ပြောင်းလဲတော့တော်တော်ဟုစားဖြစ်ပါဟိုတော်တော်ပြောင်းလဲသွားတယ်ပေါ့နော်ဘယ်သူမှလည်းမထင်ဘူးလေနော်ဒီလိုမျိုးထွက်လာမယ်လို့ဘယ်သူမှလည်းမထင်ဘူးကျွန်တော်တို့ဟိုဖန်တီးထားတဲ့ဟာမျိုးကကြတော့ကျွန်တော်တို့နှစ်ယောက်ဟိုဟာတာအနေနဲ့ပြောတော့တော့ trap ပေါ့ကျွန်တော်တို့က trap ဆိုပြီးပြောတာ music type ပုံစံမျိုးဟိုတကယ်တော့ဒါ traditional trap ဟိုပုံစံမျိုးဘက်ကိုသွားတယ်ပေါ့နော်အဲ comment မှာလည်းမေးနေလို့ဒီက traditional trap ပုံစံမျိုးကျွန်တော်တို့လုပ်ထားတာပေါ့နော်အဲမြန်မာမူလေးတွေပါလေးတွေပါတော့အဲပို့ပြီးတော့ထူးခြားသွားတာပေါ့ဟုတ်ကျွန်တော်တို့ကအဲ့လိုပဲစုံလှုပ်ချင်တာအကုန်လုံးရှောက်လှုပ်တာဗျာအဲ့လိုတချို့ကတော့ line ကြောင်းနေပါတယ်ပြောတာပေါ့နော်တကယ်တော့ကိုကဟိုတတ်မှတ်တာလည်း line ပုံစံမရှိဘူးလေအာကိုဒီ move ကိုရောက်ကြိုက်တယ်ဆိုရင်ဒီ move လောက်တာပဲအခုဆိုရမ်းမိနေကျွန်တော်လည်းလောက်တာနှစ်ပုတ်ရှိသေးတယ်အဲ့ဒါလည်း NDB တော်တော်ကြာနေလို့တန်းနေနေရှိနှစ်နဲ့ချီနေနှစ်နဲ့ချီနေအဲ့ရှင်းနှစ်ပုတ်က engine နှစ်ပုတ်ဆိုနှစ်နဲ့ချီနေကျွန်တော်ကဟိုပေါ့နော်အဓိကဟိုနောက်ပိုင်းကျတော့အရင်တော့အဲ့လိုကို music ဆိုရင်တော့ဘောင်ခတ်တာတွေပါရှိရပါတော့နောက်ပိုင်းကျတော့ဟိုကိုကဖန်တီးပြမဲ့ဟာလေးပေါ့နော်ဘယ်လိုမျိုးစမ်းတက်အောင်လုပ်မလဲဆိုပြီးတော့ပဲအဲ့လှုပ်ဖြစ်သွားတယ်ပေါ့အဲ့မှာနှစ်ယောက်ဒေါက်တာရဲ့ထူးခြားသွားတာပေါ့လေဟုတ်အဲ့လိုမျိုးပေါ့ကျွန်တော်တို့မူလာလို့ပေါ့နော်ကျွန်တော်တို့အခုလက်ရှိမှာဘယ်လိုမူဖြစ်နေလဲပေါ့နော်အဲ့ဒီမူပေါ်မှာကျွန်တော်တို့သွားမယ်ပြီးသွားရင်ဟိုကျွန်တော်တို့ကြီးပဲမဟုတ်ဘူးပေါ့ music producer တွေရတယ်သူတို့ကျွန်တော်တို့ဒီဆိုထားတဲ့မူပေါ်မှာသူတို့ဒီတီးမဲ့ဟိုဖန်တီးမဲ့အရာတွေပေါ့နော် music တီးမဲ့အရာတွေမှာလည်းဟိုတခြား line မဲ့အရာမျိုးတွေလည်းသူတို့ဖန်တီးတာအဲ့ဒီမှာမှာကျွန်တော်တို့ခေါင်းတွေအားလုံးပေါင်းလိုက်တာပေါ့ဗျာခေါင်းတွေအားလုံးပေါင်းလိုက်တော့ပို့ပြီးတော့မိုက်တယ်နေတာပေါ့အခုဆိုရင်လည်းကျွန်တော်တို့ဗာတော်ဗီယာဆရာလင်းထက်ကအဲဒါဒီလုံးမိုင်းရဆရာဖန်တီးတာပေါ့နော်ဆရာလင်းထက်ကอ๋อไอ้อุษา
ဟိုဗောဒီတောထရက်ကတော့အဲ့လိုမျိုးမဟုတ်ပဲကျွန်တော်တို့စပြီးတချင်းလုတ်ကြတဲ့ကျွန်တော်တို့အဲ့လိုဟိုအပြော်သဘောအနေနဲ့အဲ့လိုပြောထားတာဗောနော်ဒါလေးကိုဟိုတောထရက်ဗောနော်ညာမှုလေးရတော့တောထရက်ဆိုပြီးတော့ကျွန်တော်တို့ပေးမယ်ဆိုပြီးတော့ပြမအဲ့လိုမျိုးစဉ်းစားဘယ်သူမင်းမင်းအဲ့လိုမျိုးပြောမယ်လို့အဲကျွန်တော်တို့စဉ်းစားထားတာဗောဟုတ်ဟိုဟိုဟိုမားကြတော့ဟိုတောသားတွေဆိုပြီးလမ်းပြောထားကြတော့ကျွန်တော်တို့ကလည်းအဲ့လိုမျိုးပုံစံလည်းပေါက်နေတာဗောနော်ပေါက်နေကျွန်တော်အရင်စင်သွားတယ်ဗောဗျာအဲစင်သွားတယ်အပြစ်မမြင်ပါဘူးတက်တူရည်နဲ့ခဏခါနေနဲ့ခဏတရားတွေချွတ်ထားတယ်အဲ့လိုမျိုးဟိုလိုဟိုအပြစ်မြင်တဲ့ပုံစံမျိုးသူတို့ပြောတာမဟုတ်ပါဘူးကိုယ်အရန်တူသွားလို့ပြောတာဗောဟုတ်ကဲ့ဟုတ်ကဲ့အဲတော့ဘောကြလို့တော်သားတွေခဏဘိုးရဲတော်သားဆင်းနေပါခဲ့ဟမ်ဟုတ်အဲ့လိုမျိုးဟိုဟိုဘူးကသူတို့လည်းဟိုလိုပြောတာမဟုတ်ပါဘူးဟိုအရန်ဘယ်လိုပြောရမလဲအရန်ဟိုစားဖြစ်သွားတော့ပုံအရန်တူသွားတယ်ဗောဗျာအဲ့လိုမျိုးဗောဟုတ်ပြမဲရုံနဲ့တော့ဒီရလောက်တာပါတယ်ကျွန်တော်တို့ကိုထက်ကိုထက်အဓိကကိုထက်ကတေးရှာသူအဲ့လိုစီစဉ်ထားတာဒါဆိုရင်ကျွန်တော်တို့အဲ့ဒီရိုက်ကွင်းနေရာဆိုရင်မနေဦးဝင်ရတာနော်ဝင်ရအဝေးနောက်အမမကျွန်တော်တို့တွေ့ရမယ့်နေရာနောက်9မိုင်လောက်ဝင်ရအောင်ပါလမ်းကတော်တော်ကျန်းလာဗျာဒီလိုနွားလဲနွားလဲစီးနေရသလိုပဲအဲ့ဒါနဲ့ကားကိုတနာပြီးတော့ကျွန်တော်တို့မဝင်တော့ဘူးဆိုပြန်လှည့်ပြီးတော့ကျွန်တော်အိမ်မှာရိုက်လိုက်ကားလည်းနိုးစီခွဲလောက်လीဆိုတော့အစင်တို့ဒီလိုဒီဖြစ်ကုန်ဂျုံဂျုံကြနေပြီပြီးတော့နေရာအစ်တနေရာလည်းမဟုတ်ကျွန်တော်ပကံနေပါလေသွားသေးတယ်လေပြီးတော့ပကံပါတယ်ပြီးတော့ဆယ်ပေါင်းဆိုရင်ကြောက်ပတောင်းဆယ်ပေါင်းလည်းပါတယ်ပုတ်ပါဆိုနေရာ3-4နေရာလောက်ပါပကံဆိုရင်ပကံတစ်ခါထပ်သွားသေးတယ်စိတ်ကြောင်းနေပါလေကတ်တွေပါဆိုရင်ပကံမှာရိုက်တာအဲ့လိုမျိုးလေကျွန်တော်အရင်တော့ထဲ့ဖို့ပဲစဉ်းစားရတယ်ကောင်းမလေးထဲ့မယ်ပေါ့နော်ဒါပေမဲ့အာကောင်းမလေးပါထပ်ထဲ့မယ်ဆိုရင်ကျွန်တော်တို့ဟိုမှာသွားရိုက်တာဟိုခီးရခီးရှိဖြစ်တဲ့တကြောင်မူရန်ကုန်နဲ့တွားရရတယ်ကြောက်ပေါ်တော့မှကျွန်တော်3-4ရက်လောက်နေတာ3-4ရက်လောက်နေနေရာတွေကအများကြီးရိုက်တာဗျာဟိုပကံဟိုတဲတောင်မြင်နေဘက်မှာတရိုက်တာတွေလည်းရှိသေးတယ်ကျွန်တော်မရိုက်ရမထွက်သေးတာတွေရှိသေးတယ်ဆိုတော့အဲ့လိုအကြာကြီးနေမှဆိုတော့ကျွန်တော်တရားနေပြီးတော့မင်းသမီးကိုခေါ်ရမယ်ပါမယ်ဆိုရင်ကျွန်တော်မတက်နိုင်ဘူးဗျာအဲ့လိုပေါ့ဗျာအဲ့ဒါတွေလည်းပါတာပေါ့အခုတော့မှနေရာ3-4နေရာတော့ပေါ့ဗျာအာဒါတော့လုတ်ပေးရလို့ရှိလို့ပေါ့နော်ဒါစီတော့ကျွန်တော်လုတ်ပေးတယ်အခုနောက်နှစ်ပုတ်ဆိုတာကုမင်းတို့ပါတော့ကျွန်တော်တို့လုတ်ပေးတယ်အဲ့ဒါကြောင့်မို့ကျွန်တော်လုံနိုင်တာအပြီးတော့ကျွန်တော်ဒီမှာလက်ပြန်ပြီးတော့အဆက်လေးရိုက်မယ်လို့တွေးထားသေးတယ်။ဒါပေမဲ့ဟိုသူတို့ကလည်းဝန်ပူမပြီးစေချင်တော့တဲ့အတွက်လည်းပါတယ်ကျွန်တော်တို့ကဒီလောက်နဲ့ပဲကျွန်တော်ချုပ်ပြီးတော့ဒီလောက်နဲ့ပဲဖြည့်သိမ့်လိုက်တာ။ဖြစ်နိုင်ရင်တော့ဒီထက်အကောင်းစားတွေယူကျွန်တော်တို့ပြည်သက်ကိုချပြချင်။သွားရတယ်ကျွန်တော်20ဝန်းကျင်လောက်တော့သွားတယ်။အကုန်လုံးကတော့အမြင်ကတော့ကောင်းတယ်ဒီပဲအကုန်ပြောကြတယ်။သူတို့အရသာတစ်မျိုးရတာပေါ့နော်။ဒီအမှန်ဘယ်လိုပြောရမလဲ။အညာဘက်ကဒီကောင်မောင်မားတွေပို့ပြီးအားပေးတာများရောအညာမှုလေးရတယ်အညာမှုတို့အဓိကအဲ့အညာဘက်ကလူတွေများဒါမျိုးလေးတွေလုပ်ပေးပါအောင်အဲ့လိုမျိုးပေါ့နော်တို့ကတော့ဟိုတချို့ကလည်းဟာကနေဟင်ကနေပေါ့နော်အဲတချို့ကြတော့လည်းဟိုအပြစ်ပြောကြတာပေါ့ဆော့ဘောလိုင်းကြောင်ပေါ့ဟုတ်ကဲ့နိုင်ပေါ့လေဘာမှမဖြစ်ပါဘူးကျွန်တော်ခံစားမိတာကျွန်တော်လုပ်တာလေပြောတဲ့လူကလည်းတို့ခံစားမိတယ်တို့ပြောမှာကျွန်တော်ဖန်တီးတာဟိုအဲ့လိုဘယ်လိုပြောရမလဲသူတို့ပြောသလိုဆောက်ဘောဖြစ်အောင်လို့ကျွန်တော်မလုပ်ထားဘူးဗျာဆက်ကတီတရှာတီတသက်လေးကျွန်တော်လုပ်ထားတယ် music band ရာစကိုလင်းဆိုလည်း music band ရာစဟိုတလုံးချင်းစီသူတီးတဲ့အလုံးတလုံးချင်းစီတိုင်းရာစအကုန်လုံးတေချာလေးလုပ်ပေးထားတယ်အဲကျွန်တော်တို့ဆိုလည်းဟိုအကောင်းဆုံးကျွန်တော်တို့အချိန်ယူပြီးတွင်းတယ်အချိန်ယူပြီးတော့လည်းတေချာဒီဟာဒီတချင်းကိုကျွန်တော် final မထွက်ခင်ကြည့်ဟိုနောက်ဆုံးအထိကိုကျွန်တော်နားထောင်ပြီးတော့เนาะမျောင်လုံးအဲ့လိုသူဘုရားမကောင်းတာရှိလေကိုဘုရားမကောင်းတာရှိတိုင်ပြင်ပြီးမှကျွန်တော်ထုတ်ထားတာပေါ့ဟုတ်ပြီဆိုရင်လည်းသူတေချာရေးတာကျွန်တော်ကဟိုဘောက်တော့ဗျာဒီမြန်မာတိုင်းရေးဆိုတော့ဘောက်တော့မယ်လူရင်းတွားချင်းတယ်လို့တွားရတာအေးဒီကော့ဘုံမှာရင်းပြီးတော့လိုက်ပြီးဒီချင်းကကျွန်တော်ဟုတ်တယ်လို့တာစားနားထောင်ကြတယ်ကိုထက်ကရေးတာတော်တော်ခက်တယ်ဗျာခက်တယ်ဆိုတော့ဘားတွေကလည်းအကျိုးတွေပြီးရင်အဲ့လိုဟိုတစ်ခါကျရင်ဘားပြက်တွေလည်းပါအဲ့လိုကျွန်တော်အရင်လိုအဲ့လို16ဘား16ဘားအဲ့လိုမျိုးတွေမဟုတ်ဘဲနဲ့ဂျားထဲမှာအဲ့လိုဘားပြက်လေးတွေရှိတာရှိတော့အဲ့လွတ်ထားတဲ့ဘီးမှာကျွန်တော်နားထောင်တော့ဒီပေါ်မှာငါစုလိုက်မယ်ဆိုရင်တစ်မျိုးလေးတော့ထူးခြားဝါမယ်ပေါ့နော်ထူးခြားဝါမယ်ဆိုတော့လည်းအဲကိုထက်ကျွန်တော်ရေးကြရပြောကိုထက်ကတော့ခက်တယ်နော်နည်းနည်းကြာမယ်အချိန်ကျွန်တော်ဆောင်ပြီးအောင်ကျွန်တော်ရအောင်တော့ကျွန်တော်ရေးမယ်အဲကျွန်တော်တို့ challenge တစ်ခုဖြစ်တယ်ဆိုပြီးတော့ခံလာအဲကိုထက်ကိုခဏဆောင်လို့တည်တယ်ဆိုတော့သူဝင်လာရင်ပုံစံလေးတစ်မျိုးထွက်သွားမယ်ဗျာကွဲထွက်သွားမယ်ဆိုတော့ကျွန်တော်တည်တယ်အဲဒါကြောင့်မို့ရတယ်ရမေးစီလို့ကျွန်တော်သူစီရှာလောက်ကြာမယ်ဆိုလောက်ပြတာအဲတချင်ကတော့ဟိုတော်တော်လေးကောင်းသွားတယ်ပေါ့ဗျာသူများတော့မသိကိုရီတော့ကတော့ရန်ကောင်းကြိုက်တယ်ပေါ့ဗျာကျွန်တော်ကြိုက်တယ်ကျွန်တော်နားတော့နေအဲခီးပါတော့ပြီဆိုအဲ့တချင်းလေးကဖွင့်လိုက်ရင်တော့အညာမှုလေအညာတွေပါရောက်သွားတောင်တန်းနေရာရောက်သွားပြီဆိုအဲ့တချင်းလေးဖွင့်လိုက်တော့ခံစားလို့ပိုကောင်းတယ်ဟုတ်နေညူညူနေညူညူကတော့သဘောကျသွားတယ်ထင်တယ်နေညူပါရောအားလုံးကဟိုတို့အညာတို့ရဲ့မွေးရမြေကိုလွန်သွားကြတယ်လေတူတယ်အတူတူမှမများအားလုံးကျွန်တော်ကဖူဖို့မသုံးပြဘူးလေအကူကဖူမသုံးပြတော့တတော်ရောက်နေတာတတော်မှလည်းအဲ့ဒီနေတော့ဆိုရင်ကျွန်တော်စတင်နေနေတော့ဆိုရင်ကျွန်တော်မှ46ရောလာမသိဒါပဲရှိတယ် follow အကောင့်တက်စားဖွင့်တာဆိုတော့လေအင်းညညိုပိုက်လေးကိုနော်အင်းညညိုပိုက်လေးကတက်သွားတော့အကုန်လုံးကအဲ့ဒီ orange စာသားလေးကိုကြည်ပြီးတော့ဗောနော်ဟို orange ရတာဗောသူတို့ရဲ့နေမျိုးတွေလွမ်းတာဗောနော်ကျွန်တော်ကတော့ဘာလို့ပြောနေတာမျိုးကြီးပြားကြီးမှာ
ဟိုနိုင်ငံခြားလူတွေပါလေဆိုလဲအဲ့လိုဟိုသူတို့တွေလည်းပြောကြပါသူတို့နေရလူတွေပြန်လွမ်းလာတော့ပါအဲ့လိုမျိုးတွေလည်းဖြစ်ကြတာကွန်မန့်တွေကျွန်တော်ဖတ်ရပါတော့ဟုတ်ကဲ့ပါအာအခုဒီတချင်းလေးကိုပေါ့နော်အားပေးကြတဲ့အနေနဲ့ကပြည်သက်လေးတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းတချင်းတစ်လေးထုတ်ဖို့ရှိပါသေးတယ်အမ်အခါကျရင်လည်းအားပေးပါလို့ကျွန်တော်လည်းကြိုးစားနေပါတယ်လို့အာကျွန်တော်နှစ်ယောက်လုံးလည်းအားပေးကြပါအောင်လို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာစကားပြောမှောင်းရလေတောင်းပန်ပါတယ်